လူရဲလို့ဖြစ်လာရင်တင့်ကိုအားကိုးတဲ့လူရှိသလိုအမြင်ကက်တဲ့လူလည်းရှိမယ်တင့်ကိုမနာလိုတဲ့လူရှိသလိုအထင်သေးတဲ့သူလည်းရှိမယ်ဒါကဖြစ်လေဖြစ်တာရှိတဲ့တဘာဝပါတင်ဘလောက်ပဲကောင်းလို့တင်ဘလောက်ပဲအနစ်နာခံကြိုးစားကြိုးစားလူတိုင်းကိုကျင့်နေအောင်တော့တင်မဆွမ်းဆောင်နိုင်ပါဘူးဒါကြောင့်မလို့သူများအကြိုက်ကိုဆောင်ဖို့တင့်ရဲ့ပင်ကိုတန်ဖိုးကိုအထီးခိုင်မခံပါနဲ့ တင်ခံယူချက်ပေါ်တင်ကာကွယ်တင်ပါလေတိထားဖို့ကသူများပါဇက်ဖြားပေါ်ကတင်ဟာကောင်းနေဖြစ်စေမကောင်းနေဖြစ်စေတင်အဆက်အမှန်မဟုတ်ပါဘူးလူဆိုတာမျက်လုံးချင်းသူတော်ညာလေအမြင်ချင်းမတူပါဘူးနားပေါက်ချင်းသူတော်ညာလေကြားပုံချင်းမတူပါဘူးပါဇက်ချင်းသူတော်ညာလေပြောဆိုပုံချင်းမတူပါဘူးအုံနောက်ချင်းသူတော်ညာလေအယူအဆချင်းမတူနိုင်ပါဘူး လူချင်းသူတော်ညာလေအသက်ရှင်နေထိုင်ပုံချင်းမတူပါဘူးဒီအတွက်ကြောင့်တင်ဘလောက်ပဲထူးချွန်ထူးချွန်နားလေတဲ့လူနဲ့တွေ့အောင်မှာတင်ဘလောက်ပဲပေးဆက်ပေးဆက်ကျေးဇူးတင်တတ်တဲ့လူနဲ့တွေ့အောင်မှာတင်ဘလောက်ပဲယူတာယူတာတန်တရားနေတဲ့လူနဲ့စုံအောင်မှာတင်ဘလောက်ပဲနှိမ်ချနှိမ်ချတန်ဖိုးထားတတ်တဲ့လူနဲ့ကြုံအောင်မှာနောက်ဆုံးတော့တိတာလဲအားလုံးမပြောနဲ့ မြင်လာလဲအားလုံးမယုံနဲ့တင်ဘယ်သူကိုဘယ်လောက်ချစ်တယ်ခင်တယ်ပဲဆိုဆိုကို့အတွက်အသက်ရှင်ဖို့လဲမမီပါနဲ့